ကြာချင်းမင်းတိန်ခါရဲ့မနောမယဂုတ်ပိတာအပိုင်း6ဆောင်းဖက်ရှုခွင့်ပြုပါရန်ဆရာကြီးမင်းတိန်ခါနဲ့တက်ဆိုင်သူများထံမှခွင့်တောင်းလိုက်ပါတယ်ရှင်တော်ဘတ်ထမင်းကြက်သားဟင်းနဲ့ဗန်နီလေးဟင်းကျိုတနေ့တနေ့ကျွန်ုပ်နေထိုင်ရာပေါ်ပြီးမြို့စုံမယန်းတလင်းတော်ဆက်ရှိဤတော်မင်္ဂလာချံတို့ကျွန်ုပ်ဤမိတ်ဆွေရင်ခိုပီတာဆိုသူရောက်ရှိလာပြန်သည်ကော်ဖီထားသည်စိတ်မနှံ့သူတူဖြစ်သူသည်ကျွန်ုပ်ကိုမြင်လင်မြင်ခြင်းဟေးဖွောင်းထွန်း good morning good night ဦးနှုတ်ဆက်လေကျွန်ုပ်က၎င်းဘိုင်းနဲ့ထမင်းစားမလဲဈေးသွားမလို့ဟုတ်ပြောရ၎င်းကဝက်သားကိုတိတ်တိုက်တယ်မချက်ပါနဲ့မချက်ပါနဲ့ဆိုတာကျုပ်ကကြိုက်ပေမဲ့ကျုပ်ဖိုက်ကလက်မခံဘူးစားပြီးတာနဲ့အောင့်လို့ပါကိုကြီးရဲ့စင်တာကိုတော့ကျေးဇူးတင်ပါတယ် no good ဟုတ်ပြောလေဒီလိုဆိုဘာကြောက်မလဲဗျပြောစမ်းပါခင်ဗျားကလည်းစန့်ကျင်ဘက်ကြီးပြောနေတော့တာပဲဟုတ်ကျွန်တော်ကညညူလာရခေါပီတာကြီးကစိန်ပြိုးပါနဲ့ဖွောင်းထုတ်ရဲကိုလူချက်ပြီးတွေ့နေတာတွေ့ပါကျုပ်ကစားပါပါဗျာကျုပ်ကသူများတွေ့ပါစားရတဲ့ဘွားပဲဗျတနာဘုံကောင်းပါဘူးဟုတ်ပြောလေတို့ကြောင့်ကျွန်တော်လည်းခေါပီတာကြီးစားရန်အတွက်ထောပတ်ထမင်းဇသားဟင်းနဲ့ပန်းနေလေးဟင်းကျိုးတို့ကိုစီမံကကျွေးဝင်ရလေဤခေါပီတာကြီးသည်မိန်ရှက်စွာစားရင်တိတ်ပြီးစားလို့ကောင်းတာပဲ no good ဘူပြောလေထိုကကျွန်ုပ်ကစားလို့ကောင်းရင် good လို့ပြောပေါ့ဗျာဘယ်လိုကြောင့် no good ဖြစ်ရလဲဘူပြောရ၎င်းကဒီလိုကောင်းတဲ့အစားအစာကိုနေ့တိုင်းစားနိုင်လို့ no good လို့ပြောတာကိုလူဟာဟုပြန်၍ခြေပါလေထိုနောက်ကွန်ပျူတာကြီးသည်ကျွန်ုပ်နှင့်စကားပြောလေကျွန်ုပ်သည်၎င်းအားဆလောင်းမှ channel တစ်ခုကိုဖွင့်ပြပြီးနင်းရှင်းပြလေသည်ကွန်ပျူတာကြီးကခေါင်းကိုတဆက်ဆက်ညှိ့ထိုနောက်အချာ channel တစ်ခုကိုဖွင့်ပြ၍ထို channel တွင်ပြသောဗုဒ္ဓတအကြောင်းများကိုလည်းပြောပြလေ။ဒုနော၎င်းနှင့်တူလက်ဖြစ်ချိုးတောင်းရင်းကျွန်တော်ရောက်ခဲ့သောအိန္ဒိယနိုင်ငံမှမြို့များအကြောင်း၎င်းအကြောင်းအရာများကိုပြောပြနေလေ။နီဇမ်မောင်ဖောင်းထုံဗုဒ္ဓဂယာကိုဖျားဘူးခီးထွက်ပြီးရနာပိုင်းမှာအိန္ဒိယကိုနောက်တစ်ခေါက်ထက်ထွက်တာဘာသဘောလဲ။ဟု၎င်းကမေးလေသည်။ဘာသဘောလဲဆိုတော့တီးကျင်တာလေးတီးအောင်ပြင်ထွက်လေးလာပါဗျာ။ဒါမဲ့လဲဘာမှတော့မမေးရတီးကြပါဘူး။အခုလာမယ့်နေမှာလည်းတိဘက်ကိုသွားအောင်လို့ဗျအဲ့ဒါအတွက်တော့နည်းနည်းကျိုးပန်းနေတယ်ကျိုးပန်းနေရဆိုအချားဟုတ်ပါဘူးငွေလေးပါလေးစုနေရပါဟုတ်ကျွန်တော်ကပြောလိုက်ရင်အိမ်မှာတိတ်ပြီးအေးရဆိုပဲဘာဖြစ်လို့သွားမှာတော့ဟုတ်ကွန်ပျူတာကြီးကပြောပြန်လေထို့ကြောင့်ကျွန်တော်ကတီးချင်တာလေးတီးအောင်သွားကြည့်မလို့လာမဘုံတော်ကြီးရဲ့အကြောင်းပြီးတော့တိဘက်ရဲ့လော်ဂီပညာအကြောင်းရနိုင်သလောက်သွားပြီးလေ့လာမလို့ဗျဟုတ်ပြန်ရင်ပြေးလိုက်ရကွန်ပျူတာကြီးကခေါင်းကိုတဆက်ဆက်ညှိနေသည်ထိုချိန်နိုင်မှာပင်ကျွန်တော်ဤမိတ်ဆွေတို့ထက်ရောက်လာပြန်ထိုမိတ်ဆွေကကျွန်ုပ်အားဆရာသမားရေတကူတိတ်တိနဲ့ပတ်သက်တဲ့ကိစ္စတွေကိုသိစိတ်ရှင်းပြနိုင်တဲ့ရည်သေးကြီးတပါတော့တွေ့ခဲ့တယ်ဗျအဲ့ဒီရည်သေးကြီးကိုခမရနာမည်ပြောပြခဲ့တယ်အဲ့ဒီရည်သေးကြီးကလည်းစိတ်ဝင်စားရင်ခေါ်ခဲ့ပါလို့ပြောတယ်ဒီတော့ဗုဒ္ဓူးနေ့တနေ့လောက်ခမရအလုပ်ပိတ်တဲ့အခါခမရနဲ့ကျုံနဲ့သွားကြတာပေါ့ဟုတ်ပြောလေသည်ကျွန်ုပ်တို့စကားဆဖြတ်လိုက်တော့အခါခိုပီတာကြီးကဖောင်းထုံးကိုကို့မိတ်ဆွေမစ္စတာရက်ပြောပြတဲ့အကြောင်းအရာလေးပြောပြချင်တယ်။ဟုစကားစလေသည်ပြောပါကွန်ပျူတာကြီးနားထောင်မှမယ်ဗျာ။ဟုကျွန်ုပ်ကပြောလာရင်ကွန်ပျူတာကြီးကအဲ့ဒီမစ္စတာရက်ဆိုတာအိန္ဒိယကပဲ။ကိုသွေးကုန်ထုတ်ကုန်လုပ်ငန်းလုပ်တော့ကသူနဲ့ပတ်သက်ခဲ့တာသူကစကားပြောအတော်ကောင်းတယ်။ဘာသာရေးသမားတယောက်လည်းဖြစ်တယ်။သူ့ရဲ့အိန္ဒိယချင်းနေရာလည်းသူ့ကိုအတော်ခင်ကြတယ်။သူ့ရဲ့အိန္ဒိယချင်းတော်တော်များများကလည်းဘာသာရေးသမားတွေပဲ။တူနဲ့တူနဲ့ချစ်ချစ်ခင်ခင်ရှိကြပါတယ်သူတို့နားမှာမုံစုံမဖွားကြီးတယောက်ရှိတယ်ဆိုပဲအဲ့ဒီဖွားကြီးနာမည်ကရာဗီယာတဲ့အဲ့ဒီရာဗီယာကြီးကတညမှာသူ့အခန်းရှိလမ်းပေါ်ကမိနိုင်အောင်မှာကုန်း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 နဲ့တစုံတစ်ခုကိုရှားနေတာအဲ့မှာမစ္စတာရက်ကတခြားအိမ်ကြီးချင်းတွေမှာထွက်လာပြီဖွားကြီးဘာပြောင်းနေလဲမသိဘူးဝမ်းရှာပေးအောင်မှာပဲဆိုရာဗီယာနာသွားကြတယ်နားရောက်တော့ကို့မိတ်ဆွေကြီးမစ္စတာရက်ကဖွားကြီးကိုမေကြီးဘာပြောင်းတာလဲမေးတယ်အဲ့ဒီကြတော့ရာဗီယာကြီးကကြည်ကြည်မမဟုတ်ပါဘူးလက်ချုပ်အကလီတစ်ချောင်းကျသွားလို့ရှားနေတာလို့ပြောလိုက်တယ်အဲ့တော့မစ္စတာရက်ကအိနီချင်းတွေကပါဝိုင်းရှာပေးကြတယ်ဒါမဲ့ရှားလို့တွေ့ပါဘူးအဲ့ကြတော့မစ္စတာရက်ကမေကြီးရာဗီယာကျွန်တော်တို့လည်းရှားတာပဲမေကြီးအကတွေ့ပါဘူးဘယ်နှကြတာလဲတေးချပြောစမ်းပါလို့မိလိုက်တယ်အဲ့တော့မှရာဗီယာကငါးနေတဲ့ခဲနဲ့မှကြတာဟဲ့လို့ပြောလိုက်တယ်အဲ့လိုလည်းပြောရောအိနီချင်းတူကအိုးအဲ့ကြတာကအိနေမှာရှာနာကလမ်းမှာထွက်ပြီးရှာနာကိုဘယ်လိုလုပ်ပြီးတွေ့မှလဲလို့ပြောလိုက်တယ်။အဲ့ကြတော့မှမစ္စတာရက်ကမေကြီးရာဗီယာရဲ့စိတ်မှာနှံ့သေးရဲ့လား။ကြတာကမေကြီးအိမ်ထဲမှာ
Sharaga lembo ma, pelo lo tui maro, meji elu, piolite. Ajaro, rabia zura quajia. Eh, digetari nia mi maunida, he, diniama mi tene linida, tajam dima shara, lo bien jore. Ero, Mr. Reska, tose sozare. Meji nevia. Liam shiram shiram sai mabu. Achatwara nia mabe shamabo. Tilo ro timo gamare viago. Meji lo gonga. တော့ကိုမတိသားဆိုရတာပဲလို့ပြစ်တင်လိုက်တယ်အဲ့ခါမှာရာဗီယာဆိုတဲ့ဖွာကြီးကမစ္စတာရက်ရဲ့ကြောကုန်းကိုလက်နဲ့ပုတ်ပြီးနင်ဟာတော်တော်ကိုတက်တည်နားလေတဲ့ကောင်းပဲပစ္စည်းပြောက်ရှာတဲ့ခါမှာအလေးအောင်ရှိရဲ့နေရာယင်းကြည့်ဘူးတကယ်ကြပြောက်တဲ့နေရာမှာရှာရမယ်ဆိုတာနင်တိသားပဲဒါပေမဲ့အမှန်တရားကိုရှာတဲ့နေရာမှာတော့နင်ဟာဒီတဘောကိုမယူဘူးအလေးအောင်နဲ့တူတဲ့ဇာရီနောက်ကိုလိုက်န
ว่าราชิลูเบียบีตัวเองแค่เนี่ยเปลี่ยนวันตัวเรศูเบ้แกพ่อหนุ่ยมองอยู่เป็นเรื่องน่ากูไล่องลูดงต้องไหมเนาะผู้สูงก็จะโน้ยจ้ากงูเลี้ยงเป็นปงกันเนี่ยปุ่ยทรายตัวเลยจ้าดิจะโน้ยกูบิดาจีทรายตัวดีกูน้ำมาเลี้ยงเหมียวจีชูยินแล้วเอาชีลาไม่เลยดิทุนเอาเดี๋ยวมากูบิดาจีกูบิดาจีลาเกี่ยวเนาะผู้เลี้ยงอบอยู่ลายกูบิดาจีก็ no ลาเก็บไหมฮู้ทุ่งเส้นสายเปลี่ยนวิพีตัวลีดอตัดดีตัวเราเลยกูเรียกลีอังกูเพียงช้าช้าสุดเนาะเพียงสิเพียงอุชาเรียกมาลีอังเชียนี่ก็ยิ้มจีบูที่แกจะเปลี่ยนนี่มาเวชามิสระไม่มีติดตาเบ้ตาเบ้แม่แม่เดียกูชาเรียกมารอดีตบอกกูไม่จูบูลีอังเนี่ยตัวเรียกชาเรียกกูไล่เนี่ย แต่แกไม่มีชายามาก็ไม่มีคณะด้วยอาบังเทมาเวด้วยอย่างสุสัยบีชายามเมสุระไม่มีเนเน่มาติดตาสัวลาจิลาแต่ที่ไปดูมโนมยาคอปิตาเจดูชาจิเมนเดงกาแพดูมโนมยาตุจานาดวายงูสลัดเดนซามาพิบาร์เช่เจสุจามาเช่จามาตุจาบา